ုနားဆင်ရမှာကတော့ DNA ရဲ့ 7PM Pocket အတန်လွင့်အစီအစဉ်ပဲဖြစ်ပါတယ်ဒီကနေ့အောက်တိုဘာလ19ရက်နေ့ DNA ရဲ့ Pocket အတန်လွင့်အစီအစဉ်မှာတော့မြန်မာလှုပ်သားတွေကိုတောင်ကိုရီးယားကရာသီချိန်လှုပ်သားအဖြစ်ခေါ်ဖို့သဘောတူလက်မှတ်ရေးထိုးထားခြင်းမရှိဘူးဆိုတဲ့အကြောင်းဗမော်မြို့မှာစက်ကောင်စီကစနီးမောင်နှံနှစ်ဦးကိုဖမ်းပြီးနေအိမ်ကိုဘုံခွဲဖျက်ဆီးတယ်ဆိုတဲ့အကြောင်းအိန္ဒိယကအဝေရက်လို့ကွန်တီစီထွက်ကြော်ကြတယ်ဆိုတဲ့အကြောင်းမင်းတပ်မှာစစ်ရှောင်းတွေနာမကျန်းဖြစ်နေပြီးစီးဝါနဲ့ရိတ်ခါအခက်ကြုံနေရတယ်ဆိုတဲ့အကြောင်းလောင်းလုံးကရာဘာချန်လုပ်ငန်းတွေရပ်နားထားရလို့လုပ်ငန်းလုပ်ကိုင်သူတွေနစ်နာမှုများစွာရှိနေတယ်ဆိုတဲ့အကြောင်းစားတဲ့ပြည်တွင်သတင်းတွေနဲ့တရုတ်တိုက်လေရင်တည်းရဲ့နောက်ဆက်ပြန်တမ်းမှုမှတ်တမ်းဗီဒီယိုတွေကိုအမေရိကန်ထုတ်ပြန်နေဆိုတဲ့အကြောင်းဂါဇာကဆေးရုံပောက်ကွဲမှုဟာပါလက်စတိုင်းပျောက်ကြားတွေရဲ့ဒုံးကျည်ကြောင့်လို့အစ္စရေးရှင်းလင်းပြောဆိုတယ်ဆိုတဲ့အကြောင်းစားတဲ့နိုင်ငံတကာသတင်းတွေနဲ့အတူစာရေးဆရာလင်ခါရဲ့ခန်းစားပြများအားလုံးဟာချန်ထားခဲ့ရမှာကြီးဆိုတဲ့အစီအကိုနားဆင်ရမှာပါရှင်ပြည်တွင်သတင်းတွေကိုတော့ကျွန်မနန်းခမ်းနဲ့ကိုမောင်သိန်းကတင်ဆက်ပေးမှာပါအခုပြည်တွင်းသတင်းများကိုတင်ဆက်ပေးပါမယ်။ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့မြန်မာလူသားတွေကိုတောင်ကိုရီးယားကရာသီချိန်လူသားဖြစ်ခေါ်ဖို့သဘောတူလက်မှတ်ရေးထိုးထားခြင်းမရှိတဲ့အကြောင်းကိုပြောပြပေးပါမယ်။မြန်မာလူသားတွေကိုတောင်ကိုရီးယားနိုင်ငံကရာသီချိန်လူသားဖြစ်ခေါ်မယ်လို့ရေးသားဖော်ပြတာတွေရှိနေပေမဲ့လက်ရှိအထိနှစ်နိုင်ငံသဘောတူလက်မှတ်ရေးထိုးထားခြင်းမရှိသေးဘူးလို့အဲ့ဒီနိုင်ငံရောက်မြန်မာလူသားအဖွဲ့အစည်းတွေကပြောပါရယ်။အမျိုးသမီးတွေပါတွားရောက်လုတ်ကင်နိုင်မဲ့ရာသီချိန်လုတ်သားတွေဖြစ်မြန်မာလုတ်သားတွေကိုတောင်ကိုရီးယားနိုင်ငံကခေါ်ယူတော့မယ်ဆိုပြီးသတင်းတွေခက်စိတ်စိတ်ထွက်နေပေမဲ့တောင်ကိုရီးယားအစိုးရဘက်ကဒါကိုအတိမပြုထားဘူးလို့အဲ့ဒီနိုင်ငံကရွှေပြောင်းမြန်မာအလုပ်သမားတွေကိုကူညီပေးနေသူတူကပြောပါရယ်တောင်ကိုရီးယားအစိုးရဘက်ကတော့မြန်မာလုတ်သားတွေကိုရာသီချိန်လုတ်သားဖြစ်ခေါ်ယူမဲ့ကိစ္စနဲ့ပတ်သက်လို့နှစ်နိုင်ငံညှိနှိုင်းဆွေးနွေးမှုတွေလုပ်ခဲ့ပူးပေမဲ့သဘောတူလက်မှတ်ရေးထိုးထားပြီးအတိပြုထားတာမရှိသေးတဲ့အကြောင်းအဲ့ဒီနိုင်ငံရောက်မြန်မာအလုပ်သမားအဖွဲ့တွေကိုအကြောင်းပြန်ထားပါဗျ။အဲ့ဒီရာသီချိန်လုတ်သားစီလူရေးနဲ့ပတ်သက်လို့ပြည်ခိုင်ပြိုးပါတီနေပြည်တော်ကောင်စီဥက္ကဋ္ဌနဲ့ကိုရီးယားမြန်မာချစ်ကြည်ရေးအသင်းတို့ဩဂုတ်လအတွင်းတွေ့ဆုံဆွေးနွေးခဲ့ပြီးတောင်ကိုရီးယားကပြည်내၃ခုအတွက်လုတ်သား1000ကျော်ခေါ်ယူဖို့ကနအူးသဘောတူညီမှုရခဲ့တယ်ဆိုတဲ့စာတစ်စောင်လဲလူမှုကွန်ရက်မှာပြန့်နှံ့ခဲ့ပါသေးတယ်။အဲ့ဒီစာမှာပါတဲ့ပြည်내၃ခုကရာသီချိန်လုတ်သားခေါ်မယ်ဆိုတဲ့ကိစ္စကလည်းမှန်ကန်မှုမရှိတဲ့အကြောင်းတောင်ကိုရီးယားအာဏာပိုင်တွေကရှင်းလင်းအကြောင်းပြန်ထားတယ်လို့မြန်မာလုတ်သားရေးလှုပ်ရှားသူတွေကပြောပါရယ်။မကြသေးခင်ကလည်းဂျပန်နိုင်ငံမှာအလုပ်လုပ်ကန်ရမယ်ဆိုပြီးလူစုဆောင်းကစစ်တပ်ထဲဝင်စီခဲ့တဲ့သတင်းတွေထွက်ခဲ့တာကြောင့်အခုတောင်ကိုရီးယားအတွက်ရာသီချိန်လုတ်သားခေါ်မယ်ဆိုတဲ့သတင်းတွေအပေါ်စိုးရိမ်ကြတာမျိုးတွေလည်းရှိနေပါရယ်။ဆက်လက်ပြီးပြောပြချင်တဲ့အကြောင်းကတော့ဗမော်မြို့မှာစစ်ကောင်စီကစနီးမောင်နဲ့နှစ်ဦးကိုဖမ်းပြီးနေအိမ်ကိုဘုံခွဲဖျက်ဆီးတယ်ဆိုတဲ့အကြောင်းပါ။ကချင်ပြည်နယ်ဗမော်မြို့ကငွေကြီးပြည်ဆောင်သူစနီးမောင်နဲ့နှစ်ဦးကိုစစ်ကောင်စီကဖမ်းဆီးသွားတယ်လို့နေအိမ်ထဲကတံမိုးရှိပစ္စည်းတွေကိုသိမ်းယူသွားပြီးနေအိမ်ကိုလည်းဘုံခွဲဖျက်ဆီးလိုက်တယ်လို့ကချင်သတင်းဌာနတွေကရေးသားဖော်ပြနေကြပါတယ်။ဖမ်းဆီးခံခဲ့ရတဲ့သူတွေဟာဗမော်မြို့ညောင်ပင်ရပ်ကွက်မှာနေထိုင်တဲ့ဥတရှိလက်တွဲတို့စနီးမောင်နှံဖြစ်ပြီးအော်တိုဘာလ18ရက်နေ့မှာစစ်ကောင်စီတပ်တွေကလာရောက်ဖမ်းသွားတယ်လို့ကချင်ဒေသအခြေစိုက် DSMD4 မီဒီယာကဖော်ပြထားပါတယ်။အဲ့ဒီစနီးမောင်နှံကိုဖမ်းဆီးသွားပြီးတဲ့နောက်မနေ့ကတော့သူတို့ရဲ့နေအိမ်ထဲကတံမိုးရှိပစ္စည်းတွေကိုထုတ်ယူကာနေအိမ်အဆောက်အုံကိုတော့ပုံခွဲဖျက်ဆီးလိုက်တာလို့ဆိုပါလေ။လက်ရှိသတင်းဖော်ပြချက်တွေအရဖမ်းဆီးခံရတဲ့ဥတရှိလက်တွဲဆိုသူဟာKIA အရာရှိဟောင်းတူဖြစ်တယ်လို့ဖော်ပြထားကြတာမျိုးတွေရှိနေပြီမဲ့တိတိကျကျအတီးပြုတ်နိုင်တဲ့အခြေအနေတော့မဟုတ်သေးပါဘူး။သတင်းတချို့ကတော့ KIA KIO နဲ့ပတ်သက်သူလို့ဖော်ပြကြပါတယ်။ဒေသခံတွေကတဆင့်လူမှုကွန်ရက်ပေါ်ပြန့်နှံ့လာတဲ့ရုပ်တံနဲ့တပ်ပုံတွေမှာတော့ဘုံခွဲဖျက်ဆီးခံလိုက်ရတဲ့နေအိမ်ဟာအိမ်ကြီးအိမ်ကောင်းတစ်လုံးဖြစ်ပြီးဆူဆူရွရွထိခိုက်ပျက်စီးထားတဲ့အခြေအနေရှိနေတာကိုတွေ့ရပါတယ်။စကောင်စီဘက်ကတော့အဲ့ဒီဖမ်းဆီးမှုဘုံခွဲဖြစ်စီမှုတွေနဲ့ပတ်သက်လို့တစုံတရာထုတ်ပြန်ပြောဆိုထားတာမရှိသေးပါဘူး။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အိန္ဒိယကအဝယ်ရက်လို့ကွန်တီစီထောက်ဝက်ကျော်ကျဆင်းတဲ့သတင်းကိုပြောပြပေးပါမယ်။ဤတွင်ထွက်ကွန်တီတွေကိုအ धिक တင်ပို့နေရတဲ့အိန္ဒိယနိုင်ငံကမြန်မာကွန်တီတွေအဝယ်မရှိတော့တာကြောင့်ဈေးထောက်ဝက်လောက်ကျပြီးအယုံပေါ်နေတယ်လို့ကွန်တီ site တောင်သူတွေနဲ့ကွန်တီအယောင်တိုင်တွေကပြောပါရယ်။ပြီးခဲ့တဲ့နှစ်ကကွန်တီတပိတ်တာကိုကျပ်9000ကျပ်ဝန်းကျင်ရှိခဲ့ပေမဲ့အခုမှတော့2000ကျပ်ဝန်းကျင်သာပေါက်ဈေးရှိနေတယ်လို့သိရပါဗျ။အ
ထွေထွေကုန်ကြစည်တွေအရကွန်တီစည်တပိတ်တာ3000လောက်ရမှသာအရင်ကမိမှဖြစ်တယ်လို့ရေးမျိုးနယ်မှာကွန်တီရှေ့အခါစိုက်ပျိုးထားတဲ့အမျိုးသမီးတဦးကပြောပါရယ်လက်ရှိဈေးအရကတော့ကုန်ကြစည်မကမိတဲ့အပြင်အရှုံးပေါ်လာလို့သူကဆိုပါရယ်ဒီလိုဈေးနှုန်းကျဆင်းသွားတာကြောင့်ဈေးကွက်အတွင်းကွန်တီအဝယ်အင်းနေပြီးအခုရပိုင်းအတွင်းမှာကွန်တီကြောင့်ဝယ်ယူသူမရှိသလောက်ဖြစ်နေတယ်လို့လည်းအဲ့ဒီလုပ်ငန်
အဝေးရက်ပြီးအခုလိုဈေးနှုန်းတွေကျဆင်းသွားတာလို့ကုန်သီးစိုက်တောင်သူတွေနဲ့ပွဲရုံလုပ်ငန်းရှင်တွေကဆိုပါတယ်။လက်ရှိမှာအိန္ဒိယဘက်ကမြန်မာကုန်သီးတင်ပို့မှုကိုအခွန်နှုန်းမြင့်တင်လိုက်တယ်လို့တရားမဝင်တင်ပို့လာတာတွေကိုလည်းဖမ်းဆီးအရေးယူတာတွေလည်းရှိနေပါတယ်။ဆက်လက်ပြီးတော့မင်းတပ်မှဆိတ်ရှောင်တွေနာမကျန်းဖြစ်နေပြီးစေဝါနဲ့ရိတ်ခအခက်ကြုံနေတဲ့ဆိုတဲ့အကြောင်းကိုပြောပြ
ဆိတ်ဆောင်တွေရိတ်ခအခက်ခဲကြုံနေကြရတယ်လို့နာမကျန်းဖြစ်နေတဲ့ဆိတ်ဆောင်တွေလည်းစေဝါရရှိဖို့ခက်ခဲနေကြတယ်လို့လူမှုကွန်ရက်ရေးအဖွဲ့တွေနဲ့ဒေသခံတွေကပြောကြပါတယ်။စပေးဆောင်ဒုက္ခတေပေါင်း 1,000 ကျော်၄ အဲ့ဒီလိုစေတက်နေတာဖြစ်ပြီးမြို့နဲ့နီးတဲ့သွားလာရအဆင်ပြေတဲ့ရွာတွေမှာတောင်စံတအိတ်ကိုခုနှစ်တောင်းခွဲလောက်ပေးနေကြရပါတယ်။အဲ့ဒီလိုစားနပ်ရိတ်ခအခက်ခဲတွေအပြင်စိတ်ဆောင်စခန်းကကလေးတွေမှာရှားနာအပါအဝင်အနာပေါက်တာတွေဖျားနာတာတွေလည်းအများအပြားရှိနေပြီးစေဝါရရှိဖို့အခက်အခဲကြုံနေကြရတယ်လို့စေဝါကုသပေးနေတဲ့အဖွဲ့အစည်းနဲ့ စစ်ဆောင်အရေးကူညီတဲ့သူတွေကပြောကြပါတယ်။စကောင်စီတည့်ရဲ့လေးချောင်းတိုက်ခိုက်မှုလက်နက်ကြီးပြမှုစစ်ချောင်းထုံးမှုတွေကြောင့်တင်းရှောင်နေကြရတဲ့စစ်ဆောင်တွေဟာနီးစပ်ရဆွေးမျိုးရှိတဲ့တောင်ပေါ်ရွာမှာမြင်ကားကတဲထိုးပြီးတော့ယာယီနေထိုင်နေကြရတာဖြစ်လို့စမ်းမာရေးအခက်အခဲတွေပိုရှိကြတယ်လို့သိရပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့လောင်လုံးကရာဘာချန်လုပ်ငန်းတွေရထားရလို့လုပ်ငန်းလ
လုပ်ငန်းတချို့ရန်နာထားရပြီးလုပ်ငန်းရှင်တွေရောအလုပ်သမားတွေပါထိခိုက်နစ်နာမှုတွေရှိနေတယ်လို့အဲ့ဒီလုပ်ငန်းလုပ်ကင်သူတွေကပြောပါတယ်။လောင်လုံးမြို့နယ်တဲပုံရွာအနီးကတဲပုံတောင်မှာစစ်ကောင်စီတပ်တွေအခုနှစ်မေလလောက်ကတည်းကတပ်ဆွဲထားပြီးအနီးနားတဝက်ကိုလက်နက်ကြီးတွေပစ်ခတ်လေးရှိတာကြောင့်ခြံရှင်းတာရာဘာစီးချစ်တာတွေလှုပ်ချင်ရောက်နေပြီးဆိုပေမဲ့လုပ်ငန်းခွင်မဝင်ရဲကြတာလို့ရာဘာချန်အလုပ်သမားတွေကပြောပါတယ်။အဲ့ဒီလိုလုပ်ငန်းခွင်မဝင်ရဲတာကြောင့်ရာဘာချန်လုပ်ငန်းလုပ်ကင်သူတချို့အလုပ်လက်မဲ့ဖြစ်နေကြသလိုဝင်ငွေထိခိုက်ပြီးစားဝတ်နေရေးခက်ခဲတာတွေလည်းရှိနေကြပါဗျ။တဝဲမျိုးနဲ့သုံးမိုင်လောက်အကွာမှာရှိတဲ့တဲပုံတောင်ကြီးတစ်ဝိုက်မှာအနီးနားရွာတွေဖြစ်တဲ့တဲပုံ၊အင်းဝွန်၊တာယာကုံ၊မင်းရက်ရွာတွေကရွာကန်တွေရဲ့ရာဘာချန်ဧက200ဝန်းကျင်ရှိပြီးလက်ရှိမှာတော့အားလုံးဒီပါလုပ်ငန်းရပ်နားထားရတယ်လို့သိရပါဗျ။ရာဘာစီးချစ်တဲ့လုပ်ငန်းဟာညတကောင်ချင်းတွေမှာဓမီထွန်းပြီးလုပ်ရတာကြောင့်မီးအောင်မြင်တဲ့အခါစစ်ကောင်စီတပ်ဘက်ကပြစ်ခတ်မှာကိုလည်းဒေသခံတွေကစိုးရင်ကြပါဗါတယ်။အလားတူစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တွေမကြာမကြာတိုက်ပွဲဖြစ်လို့ရှိတဲ့အတွက်တနင်္သာရီတိုင်းတွေကပလောမြို့နယ်၊တနင်္သာရီမြို့နယ်၊ဒဝယ်မြို့နယ်၊တရချောင်းမြို့နယ်တွေမှာလည်းရာဘာချန်လုပ်ငန်းတွေကိုရပ်နားထားကြရတာရှိတယ်လို့သိရပါဗါတယ်။တချို့နေရာတွေမှာတော့စစ်ကောင်စီတပ်ရဲ့ခွင့်ပြုချက်ရမှလုပ်ကင်လို့ရတာမျိုးတွေလည်းရှိနေတယ်လို့ဒေသခံတွေကပြောပါဗါတယ်။ပုံမှန်အားဖြင့်တော့ရာဘာစီးချစ်တဲ့လုပ်ငန်းကိုအခုလိုသတင်းကြွလကနေတကူးလာလောက်အထိ6လကြော်ကြာလုပ်ကင်ကြရတယ်လို့သိရပါဗျ။တလဘီနိုင်ငံတကာသတင်းအစီအစဉ်ကိုနန်းခမ်းကတင်ဆက်ပေးပါမယ်။နနစ်တာကာလလောက်အတွင်းအမေရိကန်စစ်လေယာဉ်တွေကိုတရုတ်တိုက်လေယာဉ်တွေကအကြိမ်ရေရာနဲ့ချီနောက်ဆက်ပြန်တန်းခဲ့တဲ့မတန်ဗီဒီယိုတချို့ကိုအမေရိကန်ကထုတ်ပြန်လိုက်ပါတယ်။အမေရိကန်ရဲ့ပင်တဂွန်စစ်ဌာနချုပ်ကတရုတ်တိုက်လေယာဉ်တွေဟာနှစ်နှစ်အတွင်းနောက်ဆက်ပြန်တန်းမှုအကြိမ်ပေါင်း180လောက်လှုပ်ဆောင်ခဲ့တယ်လို့ပြောပါတယ်။ဒါဟာအဲ့ဒီမတိုင်ခင်ဆယ်စုနှစ်တခုစာကာလကထက်ပိုများတဲ့အရေးအတွက်ပါ။ပင်တဂွန်ကတရုတ်ရဲ့စစ်အင်အားနဲ့လုံခြုံရေးဆိုင်ရာချင်းချောက်နိုင်ခြင်းနှစ်ပတ်လည်ထုတ်ပြန်ချက်မှာအဲ့ဒီမတန်ဗီဒီယိုတွေနဲ့ဓာတ်ပုံတချို့ကိုပြသသွားခဲ့တာဖြစ်ပါတယ်။တရုတ်နိုင်ငံကတောင်တရုတ်ပင်လယ်ရေပြင်တစ်ခုလုံးကိုပိုင်နက်အဖြစ်သတ်မှတ်ဖို့လိုလားနေပြီးအမေရိကန်ကအဲ့ဒီရေပြင်ကိုနိုင်ငံတကာရေပိုင်နက်အနေနဲ့သာသတ်မှတ်ရင်း
ပုံမှန်ကင်းလည်ပြန်တမ်းမှုတွေခုံမောင်းမှုတွေလှုပ်ဆောင်နေကြကြောင်းလဲစူပါပါဝါနိုင်ငံကြီးနှစ်ခုကြာကပုတ်တိုင်မှုတွေပုံများလာခဲ့ပါတယ်အမေရိကန်ရဲ့အင်ဒိုပစိဖိတ်စစ်ဦးစီးဌာနအကြီးအကဲတင်နာပတိကျွန်းအဂွီလီနိုကအခုထုတ်ပြန်ခဲ့တဲ့ဗီဒီယိုလေးထဲမှာတရုတ်တိုက်လေယာဉ်တွေဟာနိုင်ငံတကာလေပိုင်နဲ့ထဲမှာရှင်လို့တဲ့ အချုပ်သဘောပြောရရင်ဒီလိုမျိုးမလျော်မကန်အပြုအမူတွေနဲ့ပြန်တန်းတာဟာဆူရွာလာတဲ့မတော်တဆမှုတွေကြုံတွေ့သွားစေနိုင်တယ်လို့လဲသူကသတိပေးခဲ့ပါတယ်။တရုတ်ကတော့အိန္ဒိယချင်းနိုင်ငံတွေနဲ့ရေပိုင်နဲ့အငင်းပွားမှုတွေရှိနေတဲ့ရေပြင်မှာအမေရိကန်ရေတပ်ရဲ့ကင်းထောက်ပြန်တန်းမှုတွေပိုထူထပ်လာတဲ့နောက်နိုင်ငံလုံးချုပ်ရေးအတွက်တင့်တော်တဲ့တုံ့ပြန်မှုတွေပြုလုပ်ပိုင်ခွင့်ရှိတယ်
ကာဇာကမ်းမြောင်ဒေသမှာလူ900ကျော်တည်ဆုံခဲ့တဲ့ဆိုတဲ့စီးရုံတိုက်ခိုက်မှုဟာပါလက်စတိုင်းပြောက်ကြားအဖွဲ့တစ်ခုပစ်ခတ်ခဲ့တဲ့ဒုံးကျည်ကချွတ်ယွင်းလမ်းချောင်းထိမှန်ခဲ့တာဖြစ်တယ်လို့ Israel စစ်တပ် IDF ကအထောက်အထားတွေတင်ပြပြီးဖြေရှင်းခဲ့ပါတယ်။အစောပိုင်းတုန်းကအောက်တိုဘာလ18ရက်မှာဖြစ်ပွားတဲ့ El Ali စီးရုံတိုက်ခိုက်ခံရမှုဟာ Israel လက်တပ်ပစ်ခတ်တဲ့ဒုံးကျည်ထိမှန်ခဲ့တာလို့ကာဇာကိုထိန်းချုပ်ထားတဲ့ Hamas ပြောက်ကြားတွေနဲ့အာရဗ်နိုင်ငံအများအပြားကတညီတညွတ်တည်းဆွတ်ဆွဲခဲ့ပါတယ်။ဒါပေမဲ့အောက်တိုဘာလ18ရက်နေ့မှာတော့ IDF ကထောက်လန်းရေးသတင်းအချက်အလက်ဓာတ်ပုံမှတ်တမ်းတွေအသံဖိုင်တွေကိုထုတ်ပြပြီးအခုဖြစ်စဉ်တစ်ခုလုံးဟာဟာမတ်ရဲ့မဟာမိတ်ပါလက်စတိုင်းအစ္စလာမစ် JHPIG ရဲ့လွဲချော်မာရင်မှုတစ်ခုသာဖြစ်တဲ့ဆိုတာကိုတုံ့ပြန်ဖြေရှင်းခဲ့တာဖြစ်ပါတယ်။ IDF ရဲ့ပြောရေးဆိုခွင့်ရအရာရှိရေတက်သီနာပတိဒန်နီယယ်ဟာကာရီကအခင်းဖြစ်တဲ့ညပိုင်းကစေးယုံနဲ့မနီးမဝေးကနေအစ္စရေးပိုင်နဲ့ဖက်ကိုချိန်ရွယ်ပြီးဒုံးကျည်တွေအတွဲလိုက်ပစ်ခတ်နေခဲ့တဲ့မတ်တန်ဗီဒီယိုကိုပြသခဲ့ပါဗျ။အဲ့ဒီနောက်မရှိမနှောင်းမှာစေးယုံနေရာကနေပောက်ကွဲမှုကြီးဖြစ်ပွားခဲ့တာပါ။ဟာကာရီကဂါဇာအကြမ်းဖက်သမားတွေပစ်ခတ်တဲ့ဒုံးကျည်တစင်လမ်းချော်ပြီးတော့စေးယုံပေါ်ကျရောက်ပောက်ကွဲခဲ့တယ်ဆိုတာအဲ့ဒီဗီဒီယိုမှတ်တမ်းကအလွယ်တကူအတည်ပြုပေးနိုင်တယ်လို့ပြောပါဗျ။အစ္စရေးဖက်ချန်နေဆက်ကနေရိုက်ကူးထားတဲ့လုံခြုံရေးကင်မရာမှတ်တမ်းဗီဒီယိုတစ်ခုမှာလဲဂါဇာဖက်ကနေဒုံးကျည်တွေအတွဲလိုက်ပြန်တက်လာပြီးမကြခင်မှာစေးယုံရှိနေတယ်လို့ယူဆရတဲ့နေရာကပောက်ကွဲသွားခဲ့တာတွေ့ခဲ့ရပါတယ်။ဟာကာရီကလမ်းချော်ကျဆင်းတဲ့ဒုံးကျည်ဟာစေးယုံတွေကကားပါကင်နေရာကိုထိမှန်ခဲ့ပြီးဗဝင်းကျင်ကတခြားအဆောက်အုံတွေမှာဆူဆူရွရွပျက်စီးမှုမရှိဘဲအကောင်းပတိကျန်နေတဲ့မှတ်တမ်းတပ်ပုံတွေကိုလည်းပြသခဲ့ပါတယ်။KMB ကြောက်ဆိုင်ရာပညာရှင်တွေကတည်တည်ချာချာဆန်းစစ်သုံးသပ်ချက်အရအဲ့ဒီပောက်ကွဲမှုအနေအထားဟာမြေပြင်အခြေစိုက်ပစ်ခတ်တဲ့ဒုံးကျည်တစင်းကြောင့်သာဖြစ်တယ်ဆိုတာအဖြေထွက်ခဲ့ကြောင်းလီဘော်ကနေအရှိန်နဲ့ကြဆင်းလာတဲ့အစ္စရေးဒုံးကျည်ကြောင့်ဆိုရင်တော့ဂါဘာကင်အနီးတစ်ဝိုက်ကအဆောက်အုံတွေဟာအကောင်းအတိုင်းကျမှာမဟုတ်ကြောင်းလည်းသူကပြောပါတယ်။တရင်ထောက်တွေနဲ့တွေ့ဆုံချိန်မှာဟာကာရီကအစ္စရေးရဲ့ဝေဟင်ကနေလင်းရင်ပြတဲ့ဒုံးကျည်တွေကြောင့်ထိခိုက်မှုနမူနာမှတ်တမ်းပုံတွေနဲ့စေးရုံမှာထိခိုက်ပျက်စီးထားတဲ့အခြေအနေတွေသဘောတဘာဝမတူညီတာကိုလည်းနိုင်ရှင်ပြသထားခဲ့ပါတယ်။ဒါအပြင်အစ္စရေးဟာစေးရုံပောက်ကွဲမှုကြီးအပြီးဟာမတ်တိုက်ခိုက်ရေးသမားနှစ်ဦးကြားအပြန်အလှန်ဆက်သွယ်ပြောဆိုထားတဲ့ရေဒီယိုအသံဖိုင်မှတ်တမ်းတွေကိုပါထုတ်ပြန်သွားပါတယ်။အဲ့ဒီအသံဖိုင်အရဒုံးကျည်ဟာစေးရုံနောက်ဖက်တုတ်တန်နေရာကနေပြစ်လွတ်လိုက်တာဖြစ်ကြောင်းPIJ ကပြစ်လွတ်လိုက်တဲ့ဒုံးကျည်တွေကနေအခုလိုပြုတ်ကျလာတာမျိုးမထွေဘူးခဲ့ကြောင်းဟာမတ်အဖွဲ့သားတယောက်ကပြောဆိုနေတာကိုကြားနေရပါတယ်။ IDF ကနိုင်ငံတကာမီဒီယာတွေဟာဟာမတ်တွေဝါရဖြန့်လိမ်လည်တဲ့အပေါ်အတိုင်းအစ္စရေးကဂါဇာစေးရုံကိုပစ်ခတ်တိုက်ခိုက်တယ်ဆိုတဲ့သဘောမျိုးရေးသားနေတယ်လို့လည်းစွပ်စွဲသွားခဲ့ပါတယ်။ဟာကာရီကသတင်းစာရှင်းလင်းပွဲမှာတင်ပြတဲ့အချက်လက်တွေဟာအခင်းဖြစ်ရာနေရာကအမှတ်တမ်းတပ်ပုံတွေထောက်လန်းရေးအစီအခံမှုတွေမျက်မြင်တွေရဲ့ထွက်ဆိုချက်တွေနဲ့ပညာရှင်တွေရဲ့ထောက်ခံချက်တွေအားလုံးကိုစီစစ်ပေါင်းစပ်ထားတာလို့ပြောပါရယ် PIJ ကတော့အစ္စရေးကိုသူတို့ပစ်ခတ်တိုက်ခိုက်တဲ့ဒုံးကျည်ဟာစေးယုံပေါ်ကြရောက်ပောက်ကွဲခဲ့တယ်ဆိုတာမဟုတ်မှန်ကြောင်းညှင်းဆိုထားပါရယ် IDF ရဲ့ထုတ်ပြန်ချက်အရအောက်တိုဘာလ9ရက်မှာစစ်ပွဲစတင်ချိန်ကတည်းကဂါဇာဖက်ကနေပစ်ခတ်လိုက်တဲ့ဒုံးကျည်တွေကအနည်းဆုံးအစင်450လောက်ဟာအစ္စရေးထိမရောက်ဘဲဂါဇာမှာပဲကြရောက်ပောက်ကွဲခဲ့တယ်လို့သိရပါတယ်။အခုဆက်လက်ပြီးတော့ဇာယီစီယာလင်းခါရဲ့ SA ကိုနားဆင်ရမှာပါရှင်။ကျွန်တော်ရဲ့
เนี่ยสุดท้ายมีกูมีอาสุเรอสิสาวเลยอ่ะขันซาพยามีอาลองว่าฉันท้าแกมาเลยจีสุเรอสิทบกูพับยาจะมาเลยที่ไปนี่ยาเราพยายามมันติดตัวกูเปลี่ยนยาก่อนเลยมัวเลยอีเนี่ยสุดหรอกนึกว่ามันก็เปลี่ยนหมดตาจะไปเลยตัวเปลี่ยนหรอกหรือว่าเปลี่ยนแล้ววิสุยงูตัวกลิ้นไทยนี่บูรามสันสองเนาะ เปลี่ยนอะไรปุ๊บสูดีแล้วก็รู้ว่าท้องท้ายท้ายเปลี่ยนอะไรไปเลยทีนี้ไปนี่มาสาวด้วยสมัยเปียตลาวกูพับเช็ดเลยพายเองพายเองเนี่ยกูว่าตากูลองไปเล่าที่เล่าจีเปลี่ยนอะไรเราห้าลูกน้ำเลยแนวพี่อะไรที่ไปวุ้ยชีรีตัวรีสีรีชาดอรีเอาไปเลยพอลงนอนรู้ว่าห้องตัวลูกห้องตัวลูกพี่อะไรพอลงเวรีน้าเรียอะไรรู้ยังชัดชัดพี่สีเรียเช็ดมาไปเลย จนว่าคริสเตียโนโรนัลโดยเอามากันบีดดีกว่าบอลงกษัตริย์เราไม่มีเนี่ยลูกว่าบีบีตรงนี้เอาไปชูจูบอฟิสบอเต็นท่าตรงนี้ดูเลยบอลงสกีซูซิมูตัวงูซูซิมูกางรองนอกดังกษัตริย์มาสุดมีอาวุธเจาะจริงกว่าเส้นกูต้องมีอาวุธยูโรเช่นซาดเพียงไม่จีบูร่าเพียงไม่ชิดละวุ้เพียงเลยทักกันทักกันจีโนโนลุดด้วยยาเปลี่ยนหน้าเปลี่ยนยอ เปลี่ยนเนี่ยเวลานี่เปลี่ยนเลยสุวารุเอานี่เวสาวเส้นชีมาได้ยังเป็นสาวกูมีพัฒนาสิพิมพ์มาเลยลูกสาวน้องนี่เล่นแรงจริงเวทาราจาวิพิเดมาพยายามดีเลยโซฟีเอกับบาลูคิดติดจัตนาปีดานีเดนลูกสาวเสียงนี่คดีดีสวยชาลาวิทันพันนี่แรงมีเดมาเปลี่ยนที่เอาผู้รู้ติดเดรสีเวลูกเยาว์มาเปลี่ยนเนี่ยสาวกับลีลุงลูกลีลุงลูกสุราสาโยสาวลีเจียวเว ชาทาไล่พัฒนาเมียเลยสมิบเปลี่ยนไล่ลงเนี่ยองค์นั้นกูลูกปีทาหรอกเปลี่ยนเปลี่ยนยิ่งสุดเลยเนี่ยกูเจ้าหลงรับอยู่แล้วเลยเชื่อคิดกับจัตนาปีนี้เช่นสุราเรียลูกยิ่งเดียวเนี่ยด้วยจริงตัวจัตนาบุกเอาเนี่ยตัวเขามีด้วยข้อยาเป็นแม่ไม่เป็นแม่ไหนอยู่ยาชิมูรีตีมูรีชิคกี้พายมาดียาจีมีอาสุราเรียอีกาธรรมสุราเรียปีโรเลยบาหมูดาลีเนี่ยส่งแต่เช่นเลยแต่ยาตัวเราพายามยาจามา รู้สึกเลยตัวยาสิ่งนี้อะไรสุราลูกปูรู้เราเปลี่ยนไม่ได้มาตีแรงด่านี่ไหมจนเรามาตีนี่สิ่งนี้อะไรสุราไม่ได้ทีนี้ของชอบไม่ชอบเอ็นยูก่อนเนี่ยเช่นยูเวียมละทุ่มหกที่เช็บเวียมละนอกสู้ละพอมีตัวเวียมละทีนี้ตอนนี้ยุ่งเช่นนี้มันน่าเศร้าแบบสามเลยดูเปลี่ยนไปไหมมันเปลี่ยนไปเอาสัตว์เพี้ยนในบ่อเปล่า เราส่งเอ็นกาไปเปลี่ยนทัวร์แล้วดูว่าเราอย่างนี้มาเอ็นกาวุตอกแค่เคมีเอล่าสุราอุสุวิโรวาพีเอ็นเปลี่ยนจีเน่ไม่จีเน่ส่งเพื่อเช่าชาลาวัวเป็นมันลาวิดูสุราดูข้อใดแต่ละวัวเวดูข้อนี้ดามาร์ดูไลค์ข้อไลค์ดอโบดาวลูปูลูเปียวนี่ลูรอเป็นพิมพ์เลยจันโอลูตามันลูดาเดียวนี่เนาะดูข้อเส้นยี่บีเอ็นเนาะยี่เชื่อใจเย่ลูลูไม่ยานในเนาะเราไปร้องงามาจูมปีเกเรสุยาเรโกเว สุยาสุเรนนั่นเองกูจะดูแลเขาอย่างพี่นี่ยันยาจีพี่ตัวยาลาเวลูเบสเอาเทมามันมีเพื่อผู้ท้าเกล้าอุบยาถ้าไม่ตั้งนี่ตั้งนี่วันนี้ตัวพี่นี่ยังไงยาดูมีอาผู้รอดชูดอตีพวยลาเลยตีข้อมือเลยยี่เชียงมือเลยกูเชียงปีนี่บุมันพี่นั่นยาอุดตัวเลยจันโอพี่ตั้งเกียร์ตั้งมีจันโอวันนี้มาส่งวันมีดาวเชียงกูพี่เชียงเนี่ยอาลองรอดตีดอสิ่งยามือเลยกูเลิศลุ เรื่อยๆเลยอะดูเลยชีวิตลูกเราไม่น่าเอาชีวิตอ่ะบ่ตัวเราดูสิ่งนี้น่ารู้ยิ่งเชื่อกันนู่นด่ารู้ท่าอารมณ์ก็เล็กขนาดไหนพวกเอชีกูเกี่ยมาส่งเองกูคงช้าเลยไหมจีนเนี่ยเปลี่ยนไปเลยไหมยังสาเหตุที่ตัวยาเนี่ยก็ยังเลยแต่ในป่าเนี่ยเนาะเขาหมอแอนจีเลสินขนาดใหญ่ไหมมันนายวิที่ขนาดใหญ่จริงดีเลยก็จะน่ารู้ขึ้นมาหรอแล้วมันขนาดใหญ่ดีเลยเว็บอะทีนี้วันนี้อะทีนี้อุ้ยพี่พี่นี่เล่าเรื่องไหนมั้ว ทีนี้อีกเสียงเนี่ยมันน่าสะสมเราตัวไหนมั้วเว้ยทีนี้ไอ้เสียงส่วนนั้นสังอาจจะพูดน่าลงพีทูเลยไหมอารมณ์ว่าสนิทจะพี่นี่ละน้องว่าอย่างกูว่าลูกพี่เดนี่บอกเลยมันเต็มบ่อยาแต่ตอนนั้นพี่ได้สาวจีจังจะลงมีอารมณ์ชอบเพลงยาลาเลยด้วยกูไอ้ลูกตามันจะน่ารู้ลูกชิงเงินลูกเงินซาบัวเลยสวยด้วยนั่งเชียงบีอะมันตัวเดียวไอ้ลูกก็เช็ดทัวร์ลายอ่ะไอ้ลูกเลยด้วยสูบเหม็นน่าจีฮาร์เลยบีอะมันได้ไหน ก่อนหน้ามาพี่นี่ด้วยสุรเลยไปยัดแต่ยัดตัวขัดเลยเสียอีสูงเราเนี่ยที่ทีที่ทำมาแต่งยิ่งสุภาพดีพิสูจน์ไปแม้แต่เดชูจีนี่ไม่เห็นลูกมีอะไรลูกพี่ไม่ยานายอยู่
Tiro lalu ayam piye ya awam bula janji jangkai ni deh be, ten lama kau ni bi ayam piye susu ya. Kadian lo le, tak kadian lo le jono lu ye lalu kanza piye mian piye sian cina ya lalu kanza bi lai bi. Along no jono tu along ah si deh ti deh lu tempat mana mi deh si janji tu kulu be, piye lai baru lu si nana ni tu mi deh. Tu men show lu bob ya, tapi men dah le pada dia tu masuk lu miao deh lu masuk naik miao. Along ah timu mah cina mac cisa lu dah ni lor. Di bawah nyalin yang kita tu nak pinjam sini ya senyenti ayong ti cikan tak tu deh hari ni ke yosin tu sabi beti, sampai hari ni ane yang ti naik malah. Dulu ya songsa meja tu kau ni ane belum miao naik. Hidup meyan yang pi kiri kita pi ni deh ayong sah le mungkin tu ya tiga na lenda lu wepian lu song naik. Jangan le tak seno dia bayi mama liu naru dia song dah le insesian lu kau bang tetin na tau miao dan cimi ya tak pi ni ke. Kristuan nolan sura ngai dia le pi betul lu ne mungkin ni pi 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 lu nyedat tu itu ang dek lu naik. Pernah kaji ji mesin le pi ni deh ada yosin lu nasi no. Then the little dog can't have it. You see, you know, below him a patching on ya. And you need like sharp at Jimmy or mother about daughter. Now, some camera jingly lay your daughter. Selene is Ella Sura. Go and the rimata. Let me down with the ritami daughter. Salama, me all with Salane a cop needle. Clearly, a peroma miaro tin at me now, me lay a look, jinep your shin daughter. Jingly a Selene is Ella. Shengkong jatuh tu alih dalapo. Tuhar liu naruh limbo sura ini ya na shengkong ni ada di mana pemi tuara bela. Tapi buah mana bela po? Jauh tuh lu ni. Hari kan ramu ada jauh bukan apa? Tuh dia mana bela sura nong tunglu tuang jauh bukan apa? Kuku lain ada ke si dia la sura jatuh apa? Tapi ku cima le lu ye. Kuku lain ada tau bahaya mesti ada kuku apa? Bahaya jauh biasa mana bela. Mona macam PJ ni cip lagi dah mew. Tama ni zaman buat malu, senja nari tunggat dari yang luar de. Lawan ni de lu suvi malay tido yang pala bau. Mesti sega lulu yicu bidu dari yang sini de. Si dari ti dari kalau ti lu mita dari mimpi to cingu ti dari suraga mienan luar menew. Luar kisah liru ku datang asal lawan ni ne pon awi wang lawan ni bukan lu. Kau ni apa ya le? Kau mienya kau me. ใช่啊，是啊，皮皮，对你大家嘞，对你大家。但系咩，一路表面的有钱的傻逼呢，中间也来看有嘛路啊，啊呀呀，累啊木，太对你这个撇来。水坝也一样，说来有钱家嘞，七千米大的样嘞，乱木盆里被他嘞，石油格里眼嘞。万一你讲出大笔，那你包面做啊，面做来个，真尼嘛，就大笔盆里被来的。哎，石油格里眼嘞，都得吃的，留他没路也，真尼大，千里路没有。 我这嘛是干那么个，他里面也老白买，没拿酒老丢上来。个人家谁办的，养起来是干的，留的。那对嘛，留下了地段位。公道的苦果大，现在我背他来背，都要谁个人挨骂的，背单挨背他来的，皮老没有。没出有些，沈阳个吧，边阳个吧，都来一说啊，有programme，路也大，皮背你也来，去年没有。什么说啦，是个我们现在干啥？ จังสิ่งก่อนเนี่ยไอ้ขันน้ำมือเรือลุยตมือเรือติดสาวจีเจ้าเล่นลูดันนี่ว่าเลยแต่ว่าขมยานี่เนี่ยอาญากว่าลูกนักข่าวชงมาสู่เลยขันวิญญาณมาปะชาติตรงเบียนจะเล่นไม่ใช่ถ้าเกิดข้าสาวดูพัดเด็กขามาไอ้ลูกตั้งพระเนี่ยบางตอนเสียงบัวด้วยเนี่ยชิมเส้นไหนเนี่ยพิมพ์อยู่อะไรมาจำมาจำพิบไปยาละปลุกไว้พิบจะนอนจีเนี่ยไปดูว่าขันน้ำบุเบมาหัวละ มีเพื่อนไหนมันติดยังเนี่ยแต่ชัวร์ว่าวัตถุเรื่องเช่นนี้จะน่ารู้จริงๆเนี่ยลีเซ่ขันร้านนี่จีนี่จะตุลมีบ่ปีที่สองนี้เช่นนู้นมีนายเปอร์ริสตัวอันเด็กนี่แต่งขันร้านดูว่าพิสูจน์เป็นอะไรลูลานิ่งเว้ยนี่กูเห็นแต่สิ่งที่ชาวเราไม่ใช่เรื่องเวลานี่ติดกาลมาเลยตัวยาวนี่ทั้งยังนักการกุลเลยสิ่งกูเนี่ยมันสารุนั่นมีอะไรเช่นนี้ดูสิ่งกูลอยอย่างเอ็มเดนเจ้าผู้กองเนี่ย เปลี่ยนเลยเปลี่ยนลุทาร่าตะกุเลยลูจันชาโรเลยเปลี่ยนยาจีนีมาลุดูเปลี่ยนยันนี่จันโรคิดกะละมันเดียวตัวกลิ้วนี่ทันยี่ยามก่อนเนี่ยเชนีวะสิบปีเลยเจ็บเปียหมู่เลยพี่นี่ขยามหมู่เสียหมดหมู่ซาดเปลี่ยนเท่าข้าเดียวเลยเนี่ยเปลี่ยนนั่นลุนี่ละแต่เมื่อขยามมาเปลี่ยนยาเชนสุราชินีดีละเว้ขยามเปลี่ยนเลยลุดูนี่มียาเว้มาหูละฮู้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 บ่เล่นข้า
့ဖောက်ကက်အတန်လွင့်အစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ကနေတောက်ကြနေ့အထိည9နာရီတိုင်းမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့ DNA ရဲ့ Facebook Page ကနေအပြင်အန်က Spotify နဲ့ Google Podcast တို့တွေကနေတဆင့်လဲနားဆင်နိုင်ပါရဲ့ရှင်။